နာနဲ့နာကျင်စရာတွေငြိမ်းချမ်းခြင်းဆိုတဲ့စာလုံးဟာတကားဟဝေးများနေအောင်မလားယုံကြည်ချက်အိမ်မက်တွေပိုင်ရင်ဆိုနေကြတဲ့ချင်းတစ်ပုတ်သီးဆိုရင်လမ်းဟောင်းတွေတစ်ဖြည်းဖြည်းဖြတ်ကျော်လာခြင်းစရာတွေငြိမ်းချမ်းခြင်းဆိုတဲ့စာလုံးဟာတကားဟဝေးများနေအောင်မလားယုံကြည်ချက်အိမ်မက်တွေပိုင်ရင်ဆိုနေကြတဲ့ချင်းတစ်ပုတ်သီးဆိုရင်လမ်းဟောင်းတွေတစ်ဖြည်းဖြည်းဖြတ်ကျော်လာဖြတ်ကျော်လာအိမ်မက်သစ်တို့တိုက်တဲ့တိုက်ပွဲအိမ်မက်သစ်တို့တိုက်တဲ့တိုက်ပွဲတန်တရားလိုပြန်လဲနေတဲ့အာနာနဲ့နာကျင်စရာတွေငြိမ်းချမ်းခြင်းဆိုတဲ့စကားလုံးဟာတကားဝေးများနေအောင်မလားယုံကြည်ချက်အိမ်မက်တွေပိုင်ရင်ဆိုနေကြတဲ့ချင်းတစ်ပုတ်သီးဆိုရင်လမ်းဟောင်းတွေတစ်ဖြည်းဖြည်းဖြတ်ကျော်လာလိုရာဆွေးရတဲ့စာအုပ်ဟောင်းအောင်ရဲ့အိမ်မက်သစ်တို့တိုက်တဲ့တိုက်ပွဲအိမ်မက်သစ်တို့တိုက်တဲ့တိုက်ပွဲတန်တရားလိုပြန်လဲနေတဲ့အာနာနဲ့နာကျင်စရာတွေငြိမ်းချမ်းခြင်းဆိုတဲ့စကားလုံးဟာတကားဝေးများနေအောင်မလားယုံကြည်ချက်အိမ်မက်တွေပိုင်ရင်ဆိုနေကြတဲ့ချင်းတစ်ပုတ်သီးဆိုရင်လမ်းဟောင်းတွေတစ်ဖြည်းဖြည်းဖြတ်ကျော်လာဖြတ်ကျော်လာအိမ်မက်သစ်တို့တိုက်တဲ့တိုက်ပွဲအိမ်မက်သစ်တို့တိုက်တဲ့တိုက်ပွဲ